cái là thế của Adobe Pagemaker 7.0 thêm mà Free and Store của Adobe tiền bây giờ mà phải phải đấy tiền mà phải phải đấy cái đó phần mà xong tiền cái nào thì đó sẽ là cái đi con này của nó là bông sen này nào thêm nhiều này trong gì nữa tụi họ update khui cho làm của nó thì con này tự liên động đấy con này lấy tự liên động đó rồi view bông sen sau này tôi anh ngồi xuống lại đấy thì cô lôi trên này nhà mà chuyển tháp về rồi à đó cái có element anh đi đó Free and Store số đó đi làm mà phải nó Free and Store thì mà bài gì đấy rồi Free thì mà Free cả là đi lôi ra đấy cái đó là Free style của lấy cho nó rồi lôi trên này bông nhang lấy rồi đi tháo lôi ra đi style này thì trên này cả là của đó yellow về về tham ấy tint tia percent nó percent của chúng nó là short tham ấy tia percent của nó sẽ lao về tham ấyแต่ว่าlao về mà tí mà đào đấy bỏ nó yellow vài dòng đấy thêm ấy cái stroke của đó design này tầm nhiều này thì bảo mấy stroke design của 4 design 4 point nó color của đó rồi thì phải mà yellow vài dòng dưới thay đấy cái đi phải mà giờ red anh ấy ông có chơi tháp bên mà tiếng cả là ô đi stroke cả là ô đó tia percent tháp bên nó cái đó xem đó ok này bây giờ cái đi lúc này như thế nào cái đó biến biến như này xem đó biến biến lo ya vậy element mà đó pen stroke thì mà đi con ô tia percent ở phía tháp này xem đó ok phía bên này nó cái đi này mà đó rồi số vào Free and Storeဝင်တယ်cáiဒီကောင်လေးမကြိုက်ဘူးဗျာဟောရယ် solid ကိုပဲယူမယ် yellow 100% okay ထားလိုက်လို့ရှိရင်လုံးဝ 100% ဖြစ်သွားတော့ပေါ့နော်ကဲသူ့ကိုကျွန်တော်တို့ကတဝက်လောက်ပဲထားရှင်တယ် element ကနေပြီးတော့ Free and Store ကနေပြီးတော့ဒီမှာ 100%ကို80လောက်ပဲထားရှင်တယ်ကဲဒါဆိုရင်သူ့နည်းနည်းမှိန်တော့တယ်ကဲမသိတာဘူးဗျာနည်းနည်းတကယ်လာလောက်တာဖြစ်တဲ့အတွက်ကျွန်တော်တို့ပို့ပြီးတော့တိတောင်လုပ်ပါမယ်ကဲ obviously short လိုက်မယ်ဗျာရော25ပဲထားမယ် okay ဒါဆိုရင်အရင်ကိုမှိန်တော့တာပေါ့နော်ကဲဒါဆိုရင်တော့မင်းမင်းတို့စိတ်ကြိုက်စဝိုင်းလေးတွေ design လေးတွေကို Adobe Pagemaker မှာဆွဲလို့ရတယ်ကဲဒီစဝိုင်းတော့မဟုတ်ဘူးနောက်ထပ်စဝိုင်းအဝိုင်းစဝိုင်းလေးတစ်ခုကိုဆွဲလိုက်မယ်အဝိုင်းစဝိုင်းကိုဆွဲတဲ့အခါမှာ shift လေးကိုပြီးပြီးတော့ဆွဲပေးရမှာဖြစ်ပါတယ်အဲ့မှာတာနေသူကအဝိုင်းတစ်တင်ထွက်လာမှာဖြစ်ပါတယ်ကဲသူ့ကို element ကနေပြီးတော့ Free and Store ကိုယူလိုက်တယ် Free color ကပါထားမယ် Store color ကပါထားမယ်ကဲဒီစဝိုင်းကို Free color မှာကျွန်တော်တို့က Free style ကိုရောဒီလိုပုံစံမျိုးဒီပုံစံမျိုးထားမယ်ကာလာမှာတော့အနီအောင်ထားပေးမယ် red အနီအောင်เนาะ face မှာအနီအောင်ထားလိုက်မယ်နော်ကြက်တာဆိုရင် 100% လောက်ပါမယ် stroke မှာကြက်တာဆိုရင်ကျွန်တော်တို့ဒီ face and stroke တော့ဖို့အတွက်ဒီကောင်ဒီ wine လေးကိုတစ်ချက် select မှတ်မယ်ပြီးရင်ဒီနေရာမှာရှင်းတယ် sorry ဒီဒီမှာelement ที่မှာ Free and Store ဆိုတာရှိပါတယ် keyboard ပေါ်ဆိုရင် control ယူရင်နှိပ်လိုက်ပါကြည့်တာဆိုရင် Adobe Pagemaker 7.0 ที่မှာကျွန်တော်တို့ Free and Store ที่မှာဒီအထင်းမှာပေါ့နော် Free color ကိုကြတော့ Free color ကို green လို့ရွေးမယ် Stroke ကိုကြတော့ 1pt 4pt 6pt လောက်ထားပါမယ်6 point လောက်ထားပါမယ်ပြီးရင်tint color ကိုတော့80လောက်ထားပါမယ်ဒါတော့ stroke ပေါ့နော်ကဲဒီဘက်မှာကျတော့ face မှာကျတော့ဗာထင်းမလဲ face မှာကျတော့အန်ဒီကောင်လေးထင်းမယ် color blue ဒီတိုင်းထားမယ်နော်ဒီကောင်ကကျတော့ face color ကို80ထားမယ်ဒီကောင်ကို100ထားလိုက်ပြီးရင် okay နဲ့လိုက်ကဲဒါဆိုရင် this time မျိုးရပါကဲလိုချင်တဲ့ပုံစံလေးတွေကိုဒီထဲမှာဆွဲထားပေးလို့ရတာပေါ့နော်ကဲဒီနေရာမှာဆိုရင်လည်းကျွန်တော်တို့က rectangle 2တစ်ခုpolygon နဲ့2တစ်ခုကိုယူလိုက်တဲ့အခါမှာဒီမှာလိုသလောက်ကိုဒီမှာပြင်လို့ရတယ်နော်ဒီဘက်မှာဆိုရင်ဘယ်လောက်ထားတယ်ဒီဘက်မှာဘယ်လောက်ထားတယ်
ဒီဘက်မှာဘယ်လောက်ထားမလဲဒီဘက်မှာဘယ်လောက်ထားမလဲကဲဒါဆိုရင်အခုကျွန်တော်တို့ဒီထက်မှာကာလာအနီရောင်လေးတစ်ခုဖြစ်ရှင်တယ်ကာလာအနီရောင်ဖြစ်ဖို့အတွက် fill in element တွေက fill in stroke ကိုဝင်တယ်ဝင်ပြီးတော့ fill ကာလာကအနီရောင်ယူမယ် solid မှာကာလာကအနီရောင် solid ကာလာကိုအနီရောင်ယူမယ်ကဲဒါဆိုရင်ကျွန်တော်တို့ fill ကာလာမှာအနီရောင်ထားမယ်တင်းကိုတော့80လောက်ထားပါမယ်ပြီးရင်ဒီဘက်မှာ stroke ကာလာကိုကြတော့10 point လောက်ထားပါမယ်stroke size ကို10 point လောက်ထားပါမယ်နောက်ပြီးတော့ဆိုင်ရင်ယူလိုက်ပါမယ်ဆိုင်နော်ပြီးရင် okay နေပါမယ်ကဲဒီလိုပုံစံမျိုးဒီလိုပုံစံမျိုး polygon စဝိုင်းလေးတစ်ဝိုင်းရလာမှာဖြစ်ပါရဲ့ကဲဒါဆိုရင်တော့ fill and stroke ကိုနားလည်လိမ့်မယ်လို့ထင်ပါတယ်ကဲဒီကောင်လေးကိုကျွန်တော်တို့က reverse လုပ်ခြင်းနဲ့ reverse လုပ်တယ် okay ကဲပြောင်းပြန်ဖြစ်သွားတယ်လေ reverse လုပ်လိုက်တော့နော်ကဲပြန်ပြီးတော့ပြန်တော့ကြည့်အောင် element fill and stroke reverse ကဲအဲ့မှာဆိုင်ရင် reverse လုပ်တယ် reverse ကိုပြန်ဖြုံးမယ် okay နှိမ့်လိုက်ကဲတို့ပြန်ပြီးတော့ reverse လုပ်ခြင်းနဲ့ reverse ဆိုတော့ကြောင်းမြင်ဖြစ်သွားတော့ဗောနော်ဒီကောင်လေးကြောက်သွားပြီးတော့ဒီကောင်လေးပဲကျန်နေမယ် solid ပဲကျန်နေမယ်ဆိုတော့ okay ဒါဆို solid ပဲကျန်ကဲဒီကောင်လေးကိုလည်း reverse လုပ်ခြင်းနဲ့ဆိုရင် element fill reverse နော် transparent background ကိုအမှန်ရှိတာ okay နှိမ့်ပါကဲဒီလိုပုံစံမျိုးကျန်နော်ကဲဒါဆိုရင် fill and stroke အကြောင်းကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်